မန္တလေးမြို့မှာဆိုင်ငယ်ခိုးယူသူ32ဦးထံကနေဆိုင်ငယ်30နှစ်စီကိုတင်းစီရမိတယ်လို့မန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့မှုချုပ်မူကင်းကူဌာနစုတာဝန်ခံသူရဲမှုမို့သူကပြောပါတယ်အင်ခိုင်မြဲကသတင်းပေးပို့ထားတာပါရှင် မန္တလေးမြို့မှာဧပြီလ၁ရက်နေ့ကနေ၂၄ရက်နေ့ထိဆိုင်ငယ်ခိုးယူသူ၁၂ဦးစီကနေဆိုင်ငယ်30နှစ်စီကိုမန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့ကနေဖမ်းဆီးရမိခဲ့တာပါ။30နှစ်စီမှာလက်တလောဆစ်ဆဲနေစဉ်အတွင်းပေါ်ဝလာတာဖြစ်ပြီးခိုးယူမှုကွင်းဆက်တွေကိုဖော်ထုတ်ရန်ကြံရှိနေသေးတယ်လို့သိရပါတယ်။ ဒီရမီရဲ့ဆိုင်ကလေးနဲ့ပတ်သက်လို့ပိုင်ရှင်တွေလာရောက်ကြီးစုနိုင်အောင်တိုင်းဒေသကြီးရဲတပ်ဖွဲ့လူမှုကွန်ရက်ကနေကြေညာထားသလိုသက်ဆိုင်ရာရဲစခန်းအလိုက်ဆိုင်ကလေးပြောင်းမှုနဲ့အမှုဖွင့်ထားသူတွေကိုလည်းအကြောင်းကြားပေးတယ်လို့သိရပါတယ်။ ဒီရမီရဲ့ဆိုင်ကလေးနဲ့ပတ်သက်လို့ပိုင်ရှင်တွေလာရောက်ကြီးစုနိုင်အောင်တိုင်းဒေသကြီးရဲတပ်ဖွဲ့လူမှုကွန်ရက်ကနေကြေညာထားသလိုသက်ဆိုင်ရာရဲစခန်းအလိုက်ဆိုင်ကလေးပြောင်းမှုနဲ့အမှုဖွင့်ထားသူတွေကိုလည်းအကြောင်းကြားပေးတယ်လို့သိရပါတယ်။ဒီရမီရဲ့ဆိုင်ကလေးနဲ့ပတ်သက်လို့ပိုင်ရှင်တွေလာရောက်ကြီးစုနိုင်အောင်တိုင်းဒေသကြီးရဲတပ်ဖွဲ့လူမှုကွန်ရက်ကနေကြေညာထားသလို့သက်